sin lo ka yi tha ro e gun ge ri chan ma phat shu chi ku ro ri chu tu do a bo u pa ma ta ku ko le main daw mu i myet ma min ta u di a cha myet ma min ta u ku lan pyan nai da lo e do pyu lin chu na u sa lo twin che lo cha lai mi ma ho lo ta pe di si ya chin ma ji myet nai သို့သောလူတိုင်းဒီပြည့်ပြည့်စုံအောင်တင်ယူပြီးသောအခါဆရာကဲ့သို့ဖြစ်လိမ့်မည်အဘယ်ကြောင့်တင်ဒီမိမိမျက်စိထဲ၌ရှိသောတိတုံးကိုမမြင်ဘဲတင့်နီကိုဤမျက်စိထဲရှိတိတားဆာကိုမြင်ရသည်။မိမိမျက်စိထဲတွင်ရှိနေသည့်တိတုံးကိုမမြင်ပါနှင့်မိမိအမည်ကိုအာတင်ဤမျက်စိထဲမှတိတားဆာကိုထုတ်ပြီးပြရစီကိုတင်မီတော့ဆုနိုင်မည်အသင်သူတော်ကောင်းရောင်ဆောင်တော်သူသင်ဤမျက်စိထဲမှာတည်တုံးကိုအိုးစွာထုတ်ပြလောတောမတာသင်ဤတည်နီကိုဤမျက်စိထဲမှာတိတာစာကိုထုတ်ပြရန်ကောင်းစွာမိနိုင်ပေလိမ့်မည်တခြားလူတွေရဲ့အဖြစ်အပျက်တွေကိုကျွန်တော်ကြည့်တဲ့အခါမှာလူများရဲ့အာနိသစ်ကိုမြင်လွယ်တယ်ကိုအာနိသစ်ကိုမကြည့်မိတဲ့အခါမှာကိုကမှန်ဟုတ်ထင်ပြီးတော့ကျွန်တော်တို့ကမိုင်းရှင်တဲ့နေရာကိုရောက်တတ်တာဖြစ်တယ်ဆရာဆိုတဲ့နေရာမှာကျတော့ဒီနေ့ဆရာမြမပြီမှာအပေါ်ဆုံးမှာပါလဲဆိုတော့ဆရာပေါ်တယ်လေနော်ဘယ်နေရာမှာဆိုဆရာပဲဆရာဆိုရောက်ကြလေဒီမို့ဆရာမကြီးလည်းအများကြီးပဲလေနော်ဆရာနော်ဆရာခေါ်ရလေနော်ဒါဆိုနော်ဒီဆရာဆိုတဲ့နေရာမှာနှမျိုးရှိလိမ့်မယ်လေဒီ professional ကြက်ကြက် training ပေးတဲ့ဆရာဆရာမရတဲ့ဟိုရှိမယ်စကလုံးအခေါ်ဟိုသုံးဝင်လို့ရဆရာဆရာမအများကြီးပဲလေနော်ဘယ်နေရာမှာဆိုဆရာခေါ်ရင်အဆင်ပြေတယ်လေနော်အရေးထွားတာပဲဖြစ်ဖြစ်နော်ဒါကြင်ကြီးဆိုတာဒီနေ့ပြောတာလေနော်ဆရာဒီလိုမျိုးတပည့်နဲ့ဆရာချင်းချင်းကြီးမရဘူး training တွေကောင်းကောင်းပြီးဆုံးအောင်အတင်းယူပြီးမြောက်မှာကြာရင်ဒီတည်းရဆရာဖြစ်နိုင်တယ်လို့ပြောနေအဲ့ training ကောင်းကောင်းမရဘဲနဲ့ဆရာခေါ်ဆရာအခေါ်ခံရပြီးတော့ဆရာလုပ်တဲ့အခါမှာတစ်ဖက်စလုံးနှစ်ယောက်စလုံးကဒီနေ့တော့နော်မြက်ကန်းနေရမြက်နှစ်ယောက်စလုံးမြက်ကန်းနေလမ်းပြကျန်ပင်နေရရောက်ပါလေအေးရောက်မှာမဟုတ်ဘူးလေနော်မရောက်ချင်တဲ့နေရာရောက်မှာပဲလေနော်မရောက်တင်တဲ့နေရာရောက်မှာပဲလေနော်ဆရာများတော့အဲ့လိုမျိုးဒီကျွန်တော်တို့ဒီနေ့ဖြစ်ပျက်တဲ့အခင်းအချင်းတွေအဲ့လိုမျိုးများလာတော့မတည်ဘူးလေနော်ဒါကဖြစ်ပျက်လေးတွေရောဟိုကြည်ပြီးတော့လေနော်ပြင်ရဝိညာဉ်ကြီးကန္တမှာလည်းသူနည်း၎င်းပဲလေဘုရားနဲ့ပေါင်းတဲ့စစ်ဆန်တဲ့နေရာမှာတော့၎င်းကျွန်တော်ချင်းချင်းကြားမှာတော့နော်ကျွန်တော်ကောင်းကောင်းမကြည့်နိုင်ပဲနဲ့ကောင်းကောင်းမကုတ်ကုတ်ကိုမစမ်းစစ်ပဲနဲ့အာဒီလိုမျိုး judgment ပေးတဲ့အခါမှာရတော့ပေါင်းလက်ခဏဒီမှာထွက်လာဖို့လေနော်ဓမ္မဟောင်းချက်မှာတကုတ်ရှိတယ်ဟွာဒါဝိမင်းကြီးရဲ့ဖြစ်တဲ့ပြည့်လေနော်ဒါဝိမင်းကြီးဆိုတာဘုရားသခင်ရဲ့ဟွာအရန်ချစ်ဆုံးခံရတဲ့ပုံပေါ်အမန်အပ်တမိုင်အွန်ဟတ်နော်ဘုရားသခင်ရဲ့နှလုံးသားရဲ့အရန်ရှင်နေတဲ့ပုံပေါ်လို့ခေါ်ခံရတယ်လေဒါမဲ့သူ့မှာလည်းပဲတကုတ်ပြဖြစ်တာလေသူ့ရဲ့စစ်ဘူရဲ့ဟာဇနီးဘောဥရိယရဲ့ဟွာဇနီးနဲ့ဟွာအရှုပ်တော်ပုံတစ်ခုတက်လာတဲ့အခါမှာကြတော့Prophet Nathan လာတာလေရှင်မင်းကြီးအဲ့ဒီဟိုဘက်တိုက်ပြီးတိုက်ပြီးထဲမှာကြွားတကြွားမှာချမ်းသာတဲ့ပုံကူတူလည်းရှိတယ်လို့အင်မတန်မှရှင်ရဲတဲ့ပုံကူလည်းရှိတယ်အေးရှင်ရဲတဲ့ပုံကူကသူတကောင်ပဲရှိတယ်ဟာနော်သူကတမီးလို့ဒါလို့အဲ့လိုမျိုးဖြစ်ခင်ရတဲ့သူတငယ်တကောင်ပဲရှိပြီးတော့အေးတတိကျတော့အများကြီးရှိတယ်အများကြီးရှိပြီးကြားထဲကနေပြီးတော့သူဧည့်သည်ရောက်လာတော့သူ့မှာအများကြီးဒီမတတ်စားပဲနဲ့ဟိုရှင်ရဲတိုင်းအဲ့တကောင်မရှိတဲ့ဥစ္စာကိုလူယူပြီးတော့ဟောနော်တတ်စားပြလိုက်ကြတယ်လို့ပြောတာလေနော်ဒါဝိမင်းကြီးကလည်းနော်ဘယင်းအနေနဲ့ပြတ်သားတယ်လေနော်အစွမ်းနော်နော်ရဲရဲတင်းနဲ့လောက်တာလေသူ့တာဝန်ကြီးအောင်စကားပြောလိုက်တယ်ထာဝရယထာဝရဖျားတဲ့ကတည်းရှိနေတဲ့ကြွေအဲ့ဒီလူကိုဒေးစီလို့အမိန့်ချလိုက်တာလေနော်အမိန့်ချလိုက်တော့ဘယင်းအနေနဲ့ပြတ်သားတာလေနော်လုတ်တင်လုတ်ထိုက်တယ်ဟောဟောနော်စင်ရတာဖြစ်နေခါနဲ့ပုံကိုပဲမှရက်တည်ပြီးတယ်ကွာသူရဲ့ကောင်းကျိုးတွေပြောလိုက်မယ်ဆိုရင်လေနော်ဟောသူကမရှိစင်ရတာဒီလိုမျိုးဒီလိုမျိုးဒီလိုမျိုးပါလောက်ရတာဆိုတော့မတော်မတရားဘူးအဲ့ပုံကိုဖျက်ဆီးလိုက်မင်းချရာကိုကနဲ့ချင်ပါသူ့မှာသူကနဲ့ချင်မကြည့်ပဲနဲ့သူမြတ်ဟာကြတော့ကြည်ကြည်ကြဲကြဲနဲ့အမင်းချတာလေနော်ဒီနေ့ဟာလည်းပဲသူမြတ်မျက်စိထဲမှာအနော်ကိုမျက်စိထဲမှာရှိတဲ့တစ်တာတစ်တုံးလို့ပြောရင်လေနော်တစ်တုံးကဘယ်လောက်တစ်တုံးလဲမသိဘူးတိတရားကုတ်တေလင်ကစာနေတယ်နော်တိတုံမြင်းမြလုံးထက်မှာတိတုံကြည့်တော့မဟုတ်ဘူးလေနော်နော်မြင်းလုံးထက်မှာလည်းအားနဲ့ချက်တကုတ်ရှိတာလေနော်ဟိုကုမျက်စိထက်မှာအားနဲ့ချက်ရှိပြီးသူများကိုကုလုံးမရဘူးကိုအရင်ရှင်းထုံးမှာပဲရမှာဆိုတော့
ဒီနေ့ဘုံဥပမာလေးတွေနဲ့ခရစ်တော်နေပြီးတော့ကျွန်တော်တို့အချင်းချင်းကြားမှာနေတဲ့ပေါင်းတင်ဆက်ဆံတဲ့နေရာမှာကိုအားနဲ့ချစ်တဲ့အရင်ကြည့်ဖို့လေနော်ကိုအားနဲ့ချစ်တဲ့အရင်ကြီးမှာသူများကိုနားလည်ပြီးနိုင်တဲ့အချင်းရှင်မယ်ဆုံးမနိုင်တဲ့အချင်းရှင်မယ်ရှင်းပြီးနိုင်မယ်အရင်ရှင်မယ်သူတင်ပြီးနိုင်မယ်အရင်ရှင်မယ်ဒါမဲ့ဒီကဘုရားကိုအရင်ရှင်းဖို့ဟောဒီနေ့အဲဒီဝင်ရေး
ကိုအသားထဲကစူးဆိုတဲ့ဟာလေနော်ကိုကအားနေချစ်တဲ့ခုစီရှိကြတယ်လေနော်အဲ့တော့ကောင်းတယ်လို့ထင်ပေမဲ့လည်းသူအားနေချစ်စီရှိတယ်အဲ့ဒီအားနေချစ်ကြောင့်ကျွန်တော်တို့ကအေးအားနေချစ်တဲ့ကျွန်တော်တို့ကတန်ပေါ်လို့ပြောအေးအားနေချစ်တဲ့ကျွန်တော်မာနာကြီးကိုထင်ထားတယ်လို့ပြောလေနော်ဒီအားနေချစ်တဲ့ခုအပြည့်သခင်ကနေပြီးတော့ကျွန်တော်တို့ good quality တွေအများကြီးပေးရတယ်နော်မင်းကကျွန်တော်တို့ထောက်ထောက်မိတဲ့အရာလေးတွေရှိတယ်အဲ့ဒါလေးပြည့်သခင်ပြည့်သခင်ပေးတာအဲ့ဒါသာမရှိဘူးဆိုရင်ကျွန်တော်တို့ကဘယ်ကဘာတော့ပြန်မလဲမသိဘူးလေအင်္ဂါချိုးပေါ်တက်မလားမသိဘူးလေနော်အဲ့လိုမျိုးအမေကိုအားနေချစ်တည်တည်နေလားလို့ဒူနေနားလေပြနေတာလေနော်ဒါတချဲ့ရဲ့ဒီနေ့ပထမကျမ်းစာမှာလည်းတန်ပေါ်လို့အဲ့ဝင်ကြီးတဲ့ကောင်ချပ်သွားစီခံကျွန်းဖြစ်တယ်ဖျားသခင်စီအော်အញ្ញံခန္ဓာဘောလေသူကလည်းနေချတာလေနော်ဒီလိုမျိုးကျွန်းခံရတာနော်ရည်ရွယ်ချက်ရှိရှိနဲ့နော်နော်အဲ့ဝင်ကြီးတဲ့ကောင်ဟောချနိုင်ဖို့တူဆူရင်ဒါဖြစ်တာပေါ့ကျွန်တော်တို့ရဲ့ရှေ့လုံငန်းစင်ဒီမှာလည်းပဲမစ်ရှင်မှာလည်းပဲကျွန်တော်တို့ကဘယ်အရာမစိုးလို့လှုပ်ပြီးတော့ဒီလှုပ်တဲ့ကြတဲ့တာဝန်တွေဆေးလို့ရဆေးဆိုတော့အဲ့မျိုးသွားလှုပ်တာအញ្ញံခန္ဓာမဟုတ်ဘူးအဲ့ဝင်ကြီးတဲ့ကောင်ကိုဟောမယ်တချို့လူတွေတော့ကျွန်တော်တို့ကပြင်သင်ချင်းရဖို့ဆိုမိဆက်ရမှာမဟုတ်လို့အာဒီဒီတန်ပေါ်လို့ရဲ့အားပိစကားတွေရောဒီဩဝါဒစာတွေရောခေါင်းအချူချင်းနဲ့နောက်ဆုံးအပိတ်မှာလည်းပဲတော့လည်းကြောက်တယ်လေနော်တန်ပေါ်လို့ပြောတယ်နောက်ဆုံးကကိုဟောတဲ့တရားတော်ကြံကွာ disqualify နေကိုကိုဟောတဲ့တရားတော်ကိုကိုမချစ်နိုင်ဘူးဆိုရင်လည်းအာကြောက်ရတယ်ဒီအားနဲ့ချစ်တယ်လေနော်အာဆိုတော့ဒီနေ့ကျွန်တော်ဆက်လက်ပြီးတော့ထောက်ရှုရမယ်ဟာရအာဒီကောရမချစ်နေတဲ့ what discernment လဲပြတယ်လို့ခေါင်းလဲယူပြီးတော့ဒီဝတ္ထုကြီးစုတော်ဒီလဲဆက်ပြီးတော့တော့ခံကြဆို